ဟုတ်လားဝင်းနေရှင်ရဘူးဝင်းတီတီကျော်မဝင်းတီတီကျော်အသက်ဘယ်လောက်တော့အသက်28နှစ်ဒီနေ့ तू မွေးနေပေါ့ तू မွေးနေ तू ဟိုဒွေဒီယာကျောမတရားဆန်သွားတော့အမေဟုတ်ဟုတ်ဟုတ်ဒီနေ့ list ပြီးသွားတယ်ဟောဘယ်ကလာလူလာတော့လမ်းကြရရလိုင်တာရလာလူလာဟောဘလူနာဒါဘယ်နဲ့ရောက်စားတော့900စားအယောက်900ဟုတ်ကဲ့အယောက်900လာလူလာဟောဟုတ်ပြီလာလာလူနာအယောက်900အမျိုးတွေအယောက်900ဆိုတော့เนาะဟုတ်ကဲ့အမျိုးတွေနာမည်ကဘ누구ဝင်းတီတီကျော်မဝင်းတီတီကျော်ရဲ့28နှစ်ပြည့်မွေးနေတဲ့ဒီနေ့เนาะအဲ့တော့ तू ကသမင်းဘူး900စာလာရောက်လူတန်းနေဤကောင်းမှုကိုတာရုခေါ်တဲ့အနေနဲ့လက်ခုပ်တန်အကျယ်ကြီးချီးမြှင့်ပေးပါဗျာလက်ခုပ်တန်အကျယ်ကြီးမနေ့ကတော့ဒါကျွန်တော်တို့တန်ကတော့ဆရာတော်တန်ကတော့အရှင်သူမြတ်အပေါင်းနဲ့သီလရှင်ဆရာလေးဆရာကြီးများ12နှစ်ကျော်မှဆိုးလို့ဆုံးဖုံးပေးဖို့ဘုရားတပည့်တော်ကိုယ်တိုင်ကပ်ပါတယ်ဒီအရှိယဆိုင်လေးမှာနော်အားလုံးပါနော်ဆရာတော်ဒီ12နှစ်ကျော်ဝိုင်းအမတန်ဒုက္ခရောက်မှဆိုးလို့နော်ကောင်းပြီအဲ့တော့ဒီကဝိုင်းဝန်းပြီးတော့မှဒီကဟိုလူပုဂ္ဂိုလ်တွေကိုနော်ကိုကျော်သူကနော်ဟိုလူပေးလိုက်ပါနော်ဟုတ်ဟိုပရိုက်တာဖွဲ့ခဏလာအောင်ပရိုက်တာဖွဲ့လေနာပေါ်လေးဝင်ပြီပါခဏခဏပြောနေလိုက်ပါအားလုံးခဏလေးဝင်ပြီပါခဏခဏသမင်းတော့တစ်ခေါက်ဝင်းတော့တစ်ခေါက်နော်တော့ပါလေဆရာတို့လည်းဝိုင်းကူညီလို့ဝိုင်းနာဝင်ပြီးလိုက်ပါဟုတ်ပြီဟုတ်ပြီနော်ဟုတ်ပြီရေဘူးပါပါဒီဆရာတို့ကနေတိုင်းကြွပြီးတော့မှအကုန်လုံးအဆင်ပြေအောင်လို့အဲဆရာတို့ကိုယ်တိုင်းကချင်းမြင်ပေးတာနော်အဲ့လိုဟိုဟာတန်းစီတဲ့ဟိုမှာတန်းစီတယ်လေတန်းစီနေတဲ့ဗျာသမင်းတော့ကတထတူအဟင်းကတထောက်နော်တထောက်ကြီးဘူးတဘူးဟိုတန်းစီနေတဲ့အမျိုးတွေတန်းစီနေတဲ့အမျိုးတွေဒီရောက်လှူပြီးပါနော်တန်းစီတဲ့လူရောကားလေးသာပါပါဟဲ့မာဟင်းဟိုလေဒီကြီးမာလေးဟိုမှာတန်းစီနေတဲ့အမျိုးတွေလေအဲဟုတ်ပြီတထုပ်ဆိုရင်ဒီရတထုပ်လည်းရတယ်ဒီကမေးပါဘေးကမေးတော့ကားလာပြီဟိုတန်းစီနေတဲ့တန်းစီနေတဲ့အနောက်ကိုလှူပေးလာဘေးကိုညှိသွားလိုက်နော်တဘေးကိုနည်းနည်းတော့ပါဘေးကိုနည်းနည်းတော့哎明了明了哎这个呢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 这လူနာကောက်ရမှာအဟိုခဏလေးပြီးရောသူ့ထည့်ပြီးလဲနော်ဟုတ်အမျိုးတွေမင်္ဂလာနေ့လေခင်မမင်္ဂလာနေ့လေခင်မဒီနေ့ကမနက်ကလည်းပဲဒီကျွန်တော်တို့လူဝလူဝသုံးမှုဆိုပြီးတော့မှလာပြီးတော့မှလူတဲ့အမျိုးလေအများကြီးပါပဲအဲကျွန်တော်တို့ထပ်ပြားထည့်ဖို့ဆိုပြီးတော့မှနဂတ်တွေလာလူတဲ့အမျိုးလေအများကြီးပါပဲတချို့ကြောက်လဲချိုးဆိုတာတော့တော်တော်များများကိုပဲဒါကျွန်တော်တို့မတန်တရာစီပေါက်ပြီးတော့မှမရှိနွမ်းပါတော့အမျိုးတွေလာလို့တဲ့အနေသားတစ်ခုမှလည်းပဲဒါသူတို့ရဲ့အလူလေးဝမ်းမြောက်ဝမ်းသာစွာနဲ့မေတ္တာပို့သတာတို့ဥမ္မနာခေါ်ဆုံးနိုင်ဖို့အများပေးဝေးငှားပြီးတဲ့တပြိုင်တည်းပြန်ပေးလိုက်တယ်နော်အလူလူတွေအများကြီးပါပဲနော်ပြန်ပေးလိုက်တယ်ဆိုတာကအဲလူတာကလူပြီးပြီးအဲပြန်ပြီးတော့မှဒါဘယ်လိုခေါ်မလဲအဲပြန်လူတာဆိုတဲ့အနေသားတစ်ခုနဲ့ပဲအမျိုးတွေနှစ်သိမ့်ရတယ်ဘာဖြစ်လို့ဆိုတော့မရှိတဲ့အနေသားတစ်ခုမှတခုခုတစုံတရာလေးများဒီနေရာမှာလိုအပ်ခဲ့သည်ရှိတော့ဒါလေးတွေထူပေါ်ရောက်ချပြီးတော့မှမိမိတို့လိုအပ်လေးတွေသုံးလို့ရတယ်နော်အဲဒါကြောင့်တို့လူတဲ့အလူလဲလက်ခံပြီးပါတယ်ပြီးရင်လည်းပြန်လည်းပြီးပြူပေးလိုက်တယ်နော်အားလုံးအဆင်ပြေအောင်ပေါ့နော်ဒီသဘောလေးပါပဲဒါအခုကတော့မွနေရှင်သမီးလေးမဝင်းတီတီကျော်ရဲ့ဟုတ်လားရအောင်မဝင်းတီတီကျော်လားမင်းကြည့်ပါပေါ့မဝင်းတီတီကျော်နော်သမီးလေး28နှစ်မြောက်မွနေမှာတဲ့ဒါလာပြီးတော့မှကျွန်တော်တို့ဝေဒနာရှင်အမျိုးတွေအတွက်ဆိုပြီးတော့မှသမင်းဘူး900ပေါ့နော်သမင်းဘူး900ရေတံဘူးပေါ့ဒါမျိုးတွေလာရောက်ပြီးတော့မှသမီးလေးကကောင်းမှုလေးဒီဒါနာပေါ့နော်အဟာဒါနာလေးတွေပြုလုပ်ပေးတဲ့အတွက်သမီးလေး
လူဝင်ဆန္ဒတွေအားလုံးတစ်လုံးတစ်ဝါကြီးပြည့်ပြည့်စုံစွာရရှိပါစေလို့အတူချုံပြီးတော့ပဲဆုပေးပါစေလို့ဒီနေ့ဆက်လက်ပြီးတော့မှပိုင်ဖျင်းမယ်အမျိုးလည်းမြင်တဲ့အတိုင်းပဲအများကြီးပါပဲနေတိုင်းနေတိုင်းအများကြီးပါပဲမနေ့ကဆိုလို့ရှိရင်ကျွန်တော်တို့6နာရီမှပြီးရဲဆိုပေမဲ့9နာရီခွဲလောက်မှဒါအိပ်ရတယ်9နာရီခွဲလောက်မှပဲခဏအိပ်ရတယ်ဟုတ်ဒီသဘောလေးပါဘူး9နာရီခွဲလောက်မှအိပ်ရတယ်မနေ့ကတော့လူနာဦးရေ1459ရောက်ဒီနေ့ကတော့တော်တော်များပါလိမ့်မယ်အဲဒါဆိုနောက်နေ့ရက်ဒီပိတ်မှဖြစ်တဲ့အတွက်ကြောင့်ထိတွေ့ပွဲရှိတဲ့အတွက်ကြောင့်ဒါကြောင့်လဲဒီမှာကုသနေတဲ့နေရာမှာထိတွေ့ပွဲအတွက်ကိုစီစဉ်ရတာဒီအများကြီးပေါ့အများကြီးပေါ့နော်အများကြီးပေါ့တခုခုလွဲလို့မရဘူးနော်ဟိုဘက်လမ်းစီစဉ်ဒီဘက်လမ်းစီစဉ်ဒီလူနဲ့အဲလှုပ်ထားတဲ့ကိစ္စလေးအဆင်ပြေနောက်လူနဲ့ချက်ချင်းလှမ်းချိတ်နောက်လူမရနောက်လူနဲ့လှမ်းချိတ်အဲ့လိုမျိုးအကုန်လုံးအစီစီအဆင်ပြေအောင်ထိတင်ပွဲအမိအဆင်ပြေအောင်ဒီမှာလဲကုတိုင်ရောတစ်ဖက်မှာလဲအဆင်ပြေအောင်အကုန်လုံးလှမ်းပြီးတော့မှလှုပ်ဆောင်နေရတာဖြစ်တယ်အဲထိတင်ပြီးတော့ဖြင့်ကျွန်တော်အမျိုးဒီတေချာလေးကိုပဲကူဒီဇိုင်းနဲ့ပဲချက်ချာနန်းနာလေးကိုပဲအာတခုတည်းဖြစ်တော့တာပေါ့အာနှစ်ခုမှုတော့တခုတည်းဖြစ်တော့တာတခုတည်းပဲပုံပုံပြီးတော့အာဆိုင်ဖို့ဖြစ်မှာဖြစ်မှာပေါ့နော်ဒီသဘောလေးပါပဲနော်အဲ့တော့မျိုးတွေမြင်တဲ့အတိုင်းပဲဆက်လက်ပါဖြစ်မှာမျိုးတွေအများကြီးကြန့်ရှိသေးတဲ့အတွက်ကြောင့်တခုတယောက်မကြန့်ကာဗရာပြင်ကျွန်တော်မျိုးများအားလုံးပဲတက်ရှိလို့ကျမ်းမာချပါစီဗျာထီတင်လည်းဖိတ်ပါတယ်နော်အကုန်လုံးဖိတ်ပါတယ်ကျွန်တော်ဒီရဲ့ပိုင်းထဲမှာပဲလိမ့်စာကိုကျွန်တော်တင်ပေးပါမယ်လိမ့်စာကိုတင်ပေးပါမယ်နော်ချောလဲလိမ့်စာမသိမှဆိုးလို့လိမ့်စာနဲ့မေးကြတယ်လေးစားလေးမိကြတော့ကျွန်တော်လည်းမအားတဲ့အနေထားတစ်ခုကြတော့လေးစားလည်းမတင်ပေးနိုင်ဘူးအဲ့တော့လေးစားလေးလည်းတင်ပေးပါမယ်လို့မိသူမဆိုကျွန်တော် Facebook ကအမျိုးတွေရောအပြင်ကအမျိုးတွေအားလုံးမိသူမဆိုလာရောက်ပြီးတော့မှကုသိုလ်ယူလို့ရပါတယ်ဒီသဘောလေးပါပဲနော်ဒီသဘောလေးပါပဲမကြခင်မနေ့ဖြင့်ဖြစ်ကျွန်တော်လေးစားလေးတင်ပေးပါမယ်လို့ဒီသဘောလေးပါပဲကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကြားမှာကြပါစီဗျာ